Watabon Banshin Tomala win a 20 subi, the Linu Chapola Kere Theo Sound Tyrone. Minglava prayed that you shame, Langan Totio Sound Mildatio appear Yatila Kabi Pite Theo Sound Tyrone Garo, Shakula Shima, Puerta Drigo Lacanida Pippi, Salantre Gule Yaku Biga, pray that you never set them a Piacini Gerale Piapari. Tinili Masuino Theo Sound Tyrone, Kali Tonya Ami, Mutamita Une, Sitaini, Hotel Gani Cantaponi, Lumuguya Boma Pianella Kerabe Piapari. ဒီအောင်ဆောင်တိုင်ရုံရဲ့ချစ်ဆိုင်နေခဲ့တဲ့အမျိုးသမီးကတော့ဒေါ်မာလာဝင်းဆိုသူဖြစ်ပြီးစီးပွားရေးလုပ်ငန်းတွေများစွာပိုင်ဆိုင်ပြီးရှင်ရမ်ဂျီကုမ္ပဏီရဲ့ချဲဝမ်မန်တယောက်ဖြစ်တယ်လို့လည်းသိရပါတယ်။ဒေါ်မာလာဝင်းဟာအိမ်နောင်လေးရှိပြီးသားသမီး၃ယောက်ရှိကောင်းသူမရဲ့သမီးအကြီးဆုံးကတော့တိုင်ရုံရဲ့အသက်တူတူပဲလို့လည်းသိရပါတယ်။ဒီအောင်ဆောင်တိုင်ရုံဟာဒေါ်မာလာဝင်းထံမှာစပွန်ဆာတွေများစွာရယူထားပြီးသူတို့နှစ်ယောက်တွဲလာခဲ့တာကာလတစ်ခုတောင်ရှိနေပြီလို့လည်းသိရပါတယ်။ဒေါ်မာလာဝင်းရဲ့အမျိုးသားကတော့ထိုင်းနိုင်ငံကိုရောက်ရှိနေပြီးပြည်ဝင်ခွင့်ပိတ်ခံထားရလို့မြန်မာနိုင်ငံကိုလာခွင့်မရသေးဘူးလို့လည်းသိရပါတယ်။ဒါကြောင့်မလို့ဒေါ်မာလာဝင်းကယောက်ျားမရှိတဲ့အချိန်အတွင်းမှာထိုင်းရုံနဲ့တရားဝင်တွဲလာခဲ့တာဖြစ်ပြီးတရုတ်ဆောင်ထိုင်းရုံလိုအပ်သမျှကိုလည်းဖြည့်ဆည်းပေးနေတာပဲဖြစ်ပါတယ်။လရှိမှာတော့ဒေါ်မာလာဝင်းကထိုင်းရန်အတွက်တန်ကြီးအမြင့်ဆုံးကွန်ဒိုတိုက်ခန်းတစ်ခန်းနဲ့ကားတစ်စီးကိုလည်းစပွန်ဆာပေးထားတာဖြစ်တယ်လို့သိရပါတယ်။တရုတ်ဆောင်ထိုင်းရန်အနေနဲ့တော့ယခုလိုဓာတ်ပုံတွေပြောင်းလဲလာတဲ့အပေါ်တစုံတရာဖြည့်ရှင်းလာခြင်းမရှိသေးတာလည်းတွေ့ရပါတယ်။